မောဝိဟာရီဆရာတော်ရှင်ညာနာရေးသားတဲ့ဖရာစာအုပ်အပိုင်းကဖရာရဲ့အောင်ပွဲဖရာရဲ့ဒီဖြစ်တွေဟာဇက်တိုက်အောင်ပွဲကြီးတွေလို့ပြောရမှာပဲဒါပေမဲ့လောကအလုံးနဲ့စာရင်မပြောပါတော့တဲ့အောင်မြင်မှုပေါ့သူတရားဓမ္မဟာတခြားတရားဓမ္မခေါင်းဆောင်တွေရတဲ့ရလက်ထက်ပုံမူတယ်ဒါပေမဲ့လောကရဲ့ဥဆောင်လမ်းညွန်အဖြစ်အထီတော့မရောက်ခဲ့ဘူးဖရားရဲ့အောင်ပွဲအမြင့်တေအောင်ပွဲမြဖြစ်သူတရားတော့လောကကြီးရဲ့အချုပ်အနှောင်အလုပ်အဖွဲ့စနစ်တွေဘာတစ်ခုမှပြောင်းလဲမသွားကြဘူးဂျွန်ကလည်းဂျွန်အဖြစ်ကမပြတ်ဘူးတခင်ကလည်းတခင်ပဲဘယင်ကလည်းဘယင်ပဲသူတရားသိသူအရေးအတွက်ဟာလောကရဲ့အတုအဖွဲ့ကိုနဲ့အောင်လုံနိုင်လောက်တဲ့အထီအားမရှိဘူး။ဒါကြောင့်သူတရားဟာလူတွေရဲ့ဥဆောင်လမ်းညွန်သဘောတရားဖြစ်အောင်ပွဲမခံနိုင်ဘူး။တရားရှင်ဟာမြို့ပြရွာနယ်မရွေးအရင်းတင့်တယ်လို့မရက်မနာသွားလာနေခဲ့တယ်။တရားဓမ္မတွေကလည်းဟောပြောပြတတ်နေခဲ့တယ်။တပည့်ခံသူဥပတမနနဲ့ဥပတကာတွေလည်းအများပြားပဲရရှိခဲ့တယ်။ဒါရီကိုဆုံးမတုံတင်မှုလေလုပ်နေခဲ့တယ်။မနေမနာပဲလုပ်တဲ့လောက်လဲဖြစ်ပါတယ်။ဖြစ်တာကအမြုတ်တီကြတာပေါ်တဲ့အထိပါပဲ။ဒါလည်းဖရာရဲ့ရုပ်ပုံရွာပဲဖြစ်တယ်။ဒီရုပ်ပုံရွာဟာဖရာကိုလိလာသူတွေမလွဲမသွေသိရမယ့်အချက်ဖြစ်တယ်။ဖရာရှင်ရဲ့ဘဝရုပ်ရွာကိုလိလာခဲ့ကြရမှာလိလာခဲ့ကြရမှာတွေလောက်ဆိုရင်အတော်ပြည်ပြင်းနေပြီ။တရားဟောကြားတဲ့တရားကိုလေ့လာရမှာငုံတိတိအဖြစ်ကလွန်နိုင်လောက်ပါလေဒီမှာဒီလောက်ဆိုရင်ဖျားလေ့လာမှုပြီးတင်ပါပြီဆက်လက်လေ့လာရင်အညွန်းအညွန်းအဖြစ်ကျန်တာကိုဆက်လေ့လာရင်အညွန်းနည်းနည်းပြောရမယ်ဆိုရင်ဖျားရဲ့ရုပ်တော်ကိုအပြစ်အစုံနှီးပါမြင်ခြင်းနဲ့ဆိုရင်တော့သူ့ရဲ့ဓမ္မနဲ့ဝိနည်းရတွေမှာရှာဖွေကြည့်ရဖို့ရှိတယ်ဓမ္မနဲ့ဝိနည်းရီဟာသူ့ကိုမြင်တာတဲ့တခုလေးဖြစ်တဲ့တကားပေါက်ပဲ။ဖရာယုံွာအဲ့ဒီမှာသူဟာအလွန်ပဲလူသားဆန်စွာမျက်နှာမစုံဖြစ်เสียကောင်းတဲ့နေထိုင်လှုပ်ရှားသွားလာပြောဆိုပြုမူသွားတာကြီးအားကြရလောက်အောင်တွေ့ရမှာဖြစ်ပါတယ်။ဖရာရဲ့အဲ့ဒီယုံလာရီဟာလူတွေအတွက်စံပြုယုံလာရီပါပဲ။လူဘယ်လိုပြောဆိုပြုမူနေထိုင်ရမယ်ဆိုတာသူ့ရုပ်လွာတွေကလမ်းညွှန်နေပါတယ်ဒီမှာအဲ့ဒီလောက်ကုံဆုံအောင်မပြောတာတော့ဘူးဒါကြောင့်အဲ့ဒီတည်းမှာဖျားရှင်ရဲ့လောကမြင်ပုံကလေးတွေခြုံပြီးနည်းနည်းစီပေါ်သွားပါမယ်သူ့ရဲ့ပညာပုံတဲ့အကြီးအဆန်းပေါ့တရားမမြင်သူတွေမြင်တဲ့ဖျားပုံဖျားရှင်ဟာဒီကနေ့ဗုဒ္ဓဘာသာဝင်တွေသိနေကြတာနဲ့မတူပဲရှိလိမ့်မယ်။ဒီကနေ့ဗုဒ္ဓဘာသာဝင်တွေသိနေကြတဲ့ဖရာရှင်ဟာလူသားနဲ့မတူဘူး။လူမဟုတ်တဲ့တခြားဘာလို့လဲပြောစရာမရှိတဲ့သူတယောက်ဖြစ်နေတယ်။ဘာဖြစ်ဖြစ်သိလိုက်ပြီးဘာဖြစ်ဖြစ်လုံနိုင်တယ်။ဘာမှမဖြစ်တာမရှိသူဖြစ်နေတယ်။မိုးပေါ်လဲလမ်းလျှောက်နိုင်တယ်၊ရေပေါ်လဲသွားနိုင်တယ်၊မြေကြီးထဲလဲငုံနိုင်တယ်။အဝေးလဲမြင်နိုင်ကြားနိုင်တယ်ချက်ချင်းရောက်အောင်လဲသွားနိုင်နေစက်ကြဝလာတာမကစက်ကြဝလာမကရည်လဲပြနိုင်နေမြုံုံလောက်သေးလဲပြနိုင်နေရုပ်တွေအမျိုးမျိုးလဲလုတ်ပြနိုင်နေဒီလိုဖြစ်နေတယ်လူမိုက်ချီးမွမ်းတာကြောက်เสียဒီတော့ဖះဟာလူနဲ့မတူတော့ဘူးဘာနဲ့မှမတူတဲ့သူဖြစ်နေတယ်ဒီလိုဖြစ်တာကိုပဲဖះရဲ့ဂုံလို့ယူနေကြတယ်အတုလဂုံပေါ့တကယ်တော့ဘာနဲ့မှမတူတဲ့သူမဟုတ်တာမကောင်းဘူးလူနဲ့မတူတာအထူးအဖြစ်မကောင်းဘူးဖះဟာလူရှိသွားခေါင်းဆောင်ပဲဖះဆိုတဲ့နာမည်ကဒီဒိတ်တွေရတယ်လူရှိသွားဟာလူကစံပြရမယ်သူပဲစံပြလူဟာဘာနဲ့မှမတူဘူးဆိုရင်အထူးအဖြစ်လူနဲ့မတူဘူးဆိုရင်အဲ့ဒီစံပြသူစီကစံကိုလူကဘယ်လိုယူမလဲဒါကြောင့်ဒီကုံဟာကုံမဟုတ်ဘူးအပြစ်ဖြစ်တယ်မတိသူကချီးမွမ်းတာဟာမကောင်းဘူးကုံမရပဲအပြစ်ရတတ်တယ်ကောင်းစေခြင်းလို့လုပ်ပေမဲ့မလုပ်တတ်ရင်ပြက်တယ်ဖရာရဲ့အတုလကုံဖရာဟာဘာမှမတိစရာသူကြီးမဟုတ်ဘူး
तू अटूट हो अभी उसने लोशा मुले हा लू ना ले जिया ने पेगा ने ने मामलों मु ना ले जिया ले जोने कांग्रेस पिटे प्यारे गोई हा डारे पिटे प्यार गो हा बेटू ने मामलों लू अटूला गो यारा मोकू लू राई ना ले आ लू ने अटूलों पिलू अटूला यारा पिटे लू राई हा लू ना ले लू यार दूवी मोकू प्यार आ लू ना ले लू यार दू सूरो प्यार हा जी मारे तुम्हाने मटुरा पिटे तू अटूला बोए हा डाये बोए बे प्यार ये रिया देसा ददना प्यार ये अति अम्यू जी जाया आ लोगा मा लोंचू जना मन्येंचन चाऊने लोंचू मुने लोंचू मु चूरी हा मन्येंचन जेनुई रे पीरो लोगा लोंचू ने लोंचू अचू मशीरा रुई हा येंचने लोगा लोंचू ने लोंचू अचू ये अति म्येना हा येंचन चाऊने जावे में लोगा हा जीली जगु पापी डेलु मती जावे चिनी जाया प्यार लुम्या लखन तू ती रावो बेदु कंगो नाइम ले तू ती रावो मोह बाबू लु मबियो नाइना हा तू ती रा टाइम लुरी लखन त्वा जालु पिटे लखन ना हा नाले लुवे तू अति म्यां हा लुने तेसते लुना ले जिया ते पिटे ताजा प्यार हा लुना मले जिया तू मोह बू तू अबियो सूरी हाले लुना ले जिया काऊं सों लुई पिजारे ताद चू ठोकिया आ ပါရဤပြဒနာစေပါဖျားရှာဖျားကိုဘုန်းကြီးတွေကရောလူတွေကရောပြဒနာတွေမီးလေးရှိကြတယ်တခါမှအယူဆပြဒနာစေချက်အမေးခံရတယ်တဲ့ဖျားဟာလူတွေတေပြီးဖြစ်တယ်လို့ယူသလားနေ့လူတွေတေပြီးမဖြစ်ဘူးလို့ယူသလားတော့လူတွေတေပြီးတချို့ဖြစ်တချို့မဖြစ်ယူသလားလေလူတွေတေပြီးဖြစ်တာလည်းမဟုတ်မဖြစ်တာလည်းမဟုတ်ယူသလား ငါအတ္တဟာကိုယ်နဲ့အတူတူလို့ယူသလား၆အတ္တဟာကိုယ်နဲ့တခြားစီလို့ယူသလားခုနှစ်လူလောကကိုအရှိလို့ယူသလားရှစ်လူလောကကိုမရှိလို့ယူသလားကိုလူလောကကိုအဆုံးမဲ့အရာလို့ယူသလားတစ်ဆယ်လူလောကကိုအဆုံးမဲ့အရာလို့ယူသလားဒီပြဒနာတွေဟာအဲ့ဒီခေတ်ကရှည်တန်းရောက်တဲ့တဒနာပြဒနာတွေဖြစ်မှာပဲ ဒီပြဒနာတွေကိုဒီခေတ်မှာလည်းနောက်တန်းရောက်အောင်သိမ့်မလုပ်နိုင်ကြသေးပါဘူးဒါတွေဟာလူတွေငင်းခုန်ရတဲ့ပြဒနာတွေပဲငင်းခုန်ရတဲ့စုကလေးကနားလည်လို့ရသူရှိတယ်လို့မရသူလည်းရှိတာထင်ရှားတယ်ဒီပြဒနာတစ်ခုခုတည်းဒီပြဒနာတစ်ခုခုတည်းဖျားရဲ့အဖြေစကားရောက်သွားရင်လည်းဖျားစကားဟာလူတိုင်းနားလည်မခံရတဲ့စကားဖြစ်သွားမှာပဲ မယူကမျှမကမယူချောင်းပါဗျဒီမေးတွေကိုဖရာကဘယ်လိုအဖြေစကားပြောတယ်လဲအားလုံးကိုပဲသူမယူဘူးလို့ပြောခဲ့တယ်ဒီမေးခွန်းတွေရဲ့အဖြေတွေဟာလူမသိတဲ့အရာကိုမပြောတာထင်ရှားတယ်မဟုတ်လားမယူဘူးလို့ပြောတာမကဘူးမယူရချောင်းတွေကိုတော့ဖရာပြောသေးတယ်ဒါတွေဟာအယူတွေဖြစ်တယ်ဖန်ဆားတတ်တဲ့အယူတွေဖြစ်တယ် အယူမှခရီးစူးကြီးဖြစ်တယ်ငေးအေးမှုကိုမဖြစ်စေဘူးငေးငွေမှုကိုမဖြစ်စေဘူးအဆွဲကင်းမှုကိုမဖြစ်စေဘူးအတိထူးကိုမဖြစ်စေဘူးထိုးထွင်းသိဖို့မဖြစ်စေဘူးလွတ်မြောက်ဖို့မဖြစ်စေဘူးဒီလိုတွေပြောတယ်ဖျားရဲ့ဒီစကားတွေကိုဘယ်သူမှမခြေဖြတ်နိုင်ခဲ့ကြဘူးအခုလည်းမခြေဖြတ်နိုင်ကြဘူးဒါဟာသူ့စကားကိုလူအလုံးနားလည်ကြတာရဲ့အမှတ်အသားပေါ့ နားမလဲရင်နားမလဲသူကဖြေဖြတ်မှာပေါ့ဖះရှင်ဟာဒီလိုနားလဲစရာအကောင်းဆုံးစကားတွေကိုပြောသူဖြစ်ပါတယ်နားလဲစရာအကောင်းတဲ့စကားဟာမှန်တဲ့စကားပေါ့မှန်ရင်လူတွေမငင်းကြဘူးမငင်းတာဟာနားလဲလို့ပဲဖះယူတာဖះပြောဖះရဲ့ဒီစကားကွက်ကိုပဲဆက်ကြပါအောင်သူမိသူတွေကဖះရဲ့အဖြေကိုကြားရတဲ့အခါ လက်ခံကိုလက်ခတ်ရင်းဆံကိုလက်ခတ်ဖြစ်ပြီးစကားကွက်ကိုလှည့်ပြောကြရတယ်။ဒါတွေဘာမှမယူရင်ဘာကြောင့်ယဟန်လုံနေတာလဲလို့ပြောကြရတယ်။ဒါကိုဖះကတွတ်တွတ်လက်လက်ပဲဖြေတယ်။လူတွေမှာမလူလားစရာအတိအမြင်ခံဒုက္ခတွေရှိတယ်။ပယ်စရာဒုက္ခဖြစ်ကြောင်းတွေလည်းရှိတယ်။လူလားစရာငြင်းချမ်းလွတ်လပ်တာလည်းရှိတယ်။
လုတ်စရာနေချမ်းလွတ်လပ်ကြောင်းအပွားခံတွေလည်းရှိတယ်။ဒီလေးချက်ရဲ့အနက်မှန်တာဟာမှန်တာဖြစ်တယ်။ဖြစ်တယ်ပြောပြဖို့ယဟန်လုတ်တာပဲ။ဖရာရဲ့ဒီစကားမှလည်းနားမလည်စရာမရှိဘူး။သူ့ပြောကြချက်ကြားရသူတိုင်းလက်ခံရတယ်။နောင်လူတွေလည်းလက်ခံရမှာပဲ။ဖရာပြောစကားဟာလူနားလည်စရာဘလောက်ကောင်းတယ်လဲ။လူမှာအချက်ကျတဲ့ဒီလေးချက်ရှိတာလူတိုင်းလက်ခံမှာပဲ။ဒီလေးချက်ကိုအနက်မှန်ကောက်ဖို့အရေးကြီးတာလဲဘယ်လိုမြင်မလဲဟုတ်တယ်လို့အလုံးနားလေကြရမှာပဲဖခင်ရဲ့စကားဟာဒီလောက်နားလေစရာကောင်းတဲ့စကားဖြစ်တယ်တစ္ဆာလေးပါကလွတ်တဲ့တရားမရှိဒီနေရာမှာအနှင်းသင့်လို့ဖခင်ကိုနားလေစရာကလေးမှတ်ခဲ့ရမယ်တရားတွေကိုဖခင်ဘယ်လောက်ဟောဟောသူ့တရားတွေဟာဒီလေးချက်ရဲ့တစ်ချက်ချက်အနက်ကိုပြနေတာပဲဖြစ်တယ်သူကဒါပြောဖို့ရဟန်းလုပ်တယ်ဆိုမဟုတ်လားသူတရားတွေများပေမဲ့နားနဲ့နားလည်လို့မများတော့ဘူးပေါ့ဒါအမြင့်ထုတ်ရမယ်လူနဲ့အတူလွန်ဆုံးသူအဖြစ်မတူတဲ့အတူလားဖရာစကားတွေဟာလူအလုံးရဲ့နားကိုကြားစေနိုင်အောင်ချောမွတ်လွန်းလှတယ်ဒီတော့ဖရာဟာလူနဲ့မတူသူမဟုတ်လူနဲ့အတူလွန်ဆုံးသူသူ့လိုတူလွန်းတဲ့အတူမရှိသူသာဖြစ်တယ်ဖျားရှင်ရဲ့လှုပ်ရှားမှုတွေဟာလေလူနဲ့အတူဆုံးလှုပ်ရှားမှုတွေပဲဖြစ်တယ်။သူဟာကမ္မဝါဒကိုကျင့်သုံးလှုပ်ရှားခဲ့တယ်။သူ့ရဲ့ကမ္မဝါဒဟာရှေးကမပေါ်ဘူးသေးတဲ့ကမ္မဝါဒပဲ။သူ့ရှေးကပေါ်ခဲ့တဲ့နိဂရဏရဲ့ကမ္မဝါဒဟာသူ့ကမ္မဝါဒနဲ့မတူဘူး။မမွေးမီဘဝအခုဘဝတည်ပြီးဘဝသုံးဘဝဆက်နေတဲ့ကမ္မဝါဒပဲ။သူ့ကမ္မဝါဒကဒီလိုမဟုတ်ဘူး။လူပေါ်မှာပဲတတ်မှတ်တာ။လူမရှိမီနဲ့လူသေးပြီးမပါဘူးအခုရှိနေတဲ့လူတောင်မပါဘူးအမှုပဲအတိမှန်ပြုတ်သူ့ကမ္မဝါဒဟာရှေ့ကမရှိခဲ့ဘူးသူ့ကိုယ်ပိုင်လှုပ်ရှားမှုဖြစ်တယ်သူ့ကမ္မဝါဒဟာလူကိုအလေးမထားအတိအမှန်မပြုတ်ဘူးလူအစိတ်ပိုင်းကိုလည်းအလေးမထားအတိအမှန်မပြုတ်ဘူးသူ့ကမ္မဝါဒအတိမှန်ပြုတ်တာကလူလှုပ်ရှားမှုဖြစ်တယ်လူတယောက်မှာအစိတ်ပိုင်းတွေရှိတယ်လူကိုအစိတ်ပိုင်းတွေနဲ့စုဖွဲ့ထားတတ်တယ်။အဲ့ဒီအစိတ်ပိုင်းတွေပေါ့ဒါတွေစုထားတဲ့စုအဖွဲ့အကောင့်တွေရှိတယ်။ဒီအကောင့်တွေရဲ့ကိုယ်နှုတ်နှလုံးလှုပ်ရှားမှုရှိတယ်။လူမှာအရှိ၃မျိုးပေါ့အစိတ်အစုအမှု၃ပါးပေါ့။ဖခင်ကအစိတ်နဲ့အစုကိုအတိအမှတ်မပြုဘူး။ပြောစရာရွေးလို့မမှတ်ဘူးပေါ့။ပါဠိလိုဆိုရင်အဘောကာရိကပေါ့။မပြောလောက်တာရွေးလို့ဖြစ်တယ်ဖေယားကအမှုပဲသူပြောသွားတယ်လူတွေအလေးထားတဲ့အစိတ်နဲ့အစုအဖို့ကိုပေါ်တဲ့လူလှုပ်ရှားမှုကသူ့ရဲ့ကမ္မဝါဒလုပ်ငန်းနဲ့အမှုကလူမသိကြတဲ့အရာပဲအမှတ်တမဲ့အရာဖြစ်တယ်လူတွေဟာအစိတ်ကိုအလေးထားခြင်းထားတယ်ဒါမှမဟုတ်အစုကိုအလေးထားကြတာပဲဒီနှစ်ခုပဲလူတွေအလေးထားတာသာသမီမိဘမိတ်ဆွေရန်သူကျွန်းတခင်အရင်းရှင်ပစ္စည်းမဲ့တွေဟာအစုကိုကြည်တာအစုကိုကြည်တာမြင်တာတွေပဲလူတန်းစားလက်ခံသူတွေဟာလောကမှာအများပြားပဲဒါအစုသမားတွေပေါ့ဖခင်ဟာဒီသူနှစ်ဦးထဲမှာမပါဘူးဒါကြောင့်လူတန်းစားကိုလည်းလက်မခံဘူးလူတန်းစားမရှိတာကိုလည်းလက်မခံဘူးဒီနေရာမှာအကြောင်းသိလို့နားလည်ပေးရမယ်လူတန်းစားလက်ခံသူဟာလူတန်းစားကိုကြိုက်ခြင်းကြိုက်မယ်မုန်းရင်မုန်းမယ်ကြိုက်ရင်လိုက်မယ်မုန်းရင်တိုက်မယ်ဒီနှစ်ခုဖြစ်မယ်ဒါတွေမလိုလားတဲ့သူအစိတ်ကြည့်ပြီးလူတန်းစားမရှိတာကိုပျောက်အောင်လုပ်တယ်လူတန်းစားမရှိဆိုတာအတန်းစားနှစ်မျိုးရှိလို့ဆိုတာမဟုတ်ဘူးတစ်မျိုးတည်းတောင်မရှိတာကိုဆိုလို့တယ်ဒီသူတွေဟာလိုက်တာတွေတိုက်တာတွေမရှိပေမဲ့လူကကန်းနေတယ်လူနဲ့အဆက်ပြတ်သွားရပေါ့ဒါပေမဲ့ဒါအေးတယ်ဆိုပြီးလေလက်ခံသူတွေကလက်ခံကြတယ်ဒီနှစ်မျိုးပဲလူတွေနဲ့ရင်းနေတာလူတွေလှုပ်ရှားနေကြတာဒီနှစ်မျိုးနဲ့ပဲအကောင်အဆိုးအမှုကလို့ဖခင်ကဒီနှစ်မျိုးရဲ့အပြင်ဘက်မှာသူ့လှုပ်ရှားမှုကိုလုပ်တယ်သူ့အနေနဲ့လူတန်းစားရှိတာကိုမကြည့်ဘူးမရှိတာကိုလည်းမကြည့်ဘူးလူရဲ့အမှုကိုပဲကြည့်တယ်အမှုကောင်းရင်ကောင်းတယ်အမှုဆိုးရင်ဆိုးတယ်အမှုမရှိရင်ငြိမ်းတယ်ဒီလိုလှုပ်ရှားခဲ့တယ်အမှုလူမသိဖခင်ရဲ့ကမ္မဝါဒဟာအစိတ်နဲ့အစုကိုမကြည့်ပဲအမှုကြည့်ပြီးလှုပ်ရှားတဲ့ဝါဒဖြစ်တယ်
ီလှူရှားမှုဟာလူတွေနဲ့အလွန်စိမ့်တာပဲအစုကိုလူတွေတိကြပေမဲ့အမှုကိုမတိကြဘူးအရာဝတ္ထုတစ်ခုတိုင်းမှာအစိမ့်နဲ့အစုရှိတယ်လို့အမှုရှိတယ်ပုံစံထုတ်ကြည့်ရင်တိလာတယ်ကိုယ်မှာနွားတစ်ကောင်ရှိတယ်ဆိုရင်နွားမှာအစိမ့်အစုရှိတယ်လို့အစိမ့်အစုမဟုတ်တဲ့အမှုလည်းရှိတယ်ဒီနွားရဲ့လူကိုယဉ်ပါမှုရိုင်းဆိုင်မှုဝင်များများဆွဲနိုင်မှုမဆွဲနိုင်မှုအချိန်မြောင်ဆွဲနိုင်မှုမဆွဲနိုင်မှုအစရှိရပါပဲဒီအချင်းတွေအကောင်စုခွဲကြပြီးကောင်းမကောင်းတတ်မှတ်ခါတုံ့ပြန်လှုပ်ရှားမယ်အစုနဲ့အမှုမတူဒီမှုတွေဟာနွားရဲ့အရေးချင်းတွေပဲနွားကိုကြည့်တဲ့အခါဒီအရေးချင်းကိုပဲမြင်အောင်ကြည့်တယ်ဒီနွားနဲ့ဆက်ပြီးတုံ့ပြန်လှုပ်ရှားရတဲ့အခါဒီအရေးချင်းကိုပဲမြင်ပြီးတုံ့ပြန်လှုပ်ရှားတယ်တတ်မှတ်ဖြစ်တဲ့အရာတစ်ခုကြည့်ရအောင်ပုဂံတစ်လုံးဆိုပါတော့ပုဂံမှာကြောက်တဲမုံစားတဲ့အစိတ်တွေရှိတယ်ပကံဖြစ်ရောက်တဲ့အစိတ်တွေရဲ့အစုရှိတယ်ပြီးတော့အမှုလည်းရှိတယ်ပကံရဲ့အရေးချင်းဟာအမှုပေါ့ပကံနဲ့ဆက်ပြီးတုံ့ပြန်လှုပ်ရှားရတဲ့အခါပကံမှာပါတဲ့အကြောင်းမုံတဲမုံအစိတ်ကိုမကြည့်ဘူးပကံဆိုတဲ့အထည်ကိုလည်းမကြည့်ဘူးအမှုကိုပဲကြည့်မယ်ပကံအမှုဟာခိုင်ခြင်းမခိုင်ခြင်းလေးခြင်းမလေးခြင်းများများဝင်ခြင်းမဝင်ခြင်းအထီးကိုက်ခံခြင်းမခံခြင်းအပူအေးသုံးနိုင်ခြင်းမသုံးနိုင်ခြင်းအစစတွေပဲဒါရီယာရည်ချင်းတွေပဲကောင်းတော့အရည်ချင်းကောင်းမကောင်းတော့အရည်ချင်းညံ့ဒါပဲကြည့်တယ်ဒါနဲ့တုံ့ပြန်တယ်ဖခင်ရဲ့တုံ့ပြန်လှုပ်ရှားမှုဟာလောကမှာစိမ့်တယ်ဒါပေမဲ့သူ့ရဲ့ဒီတုံ့ပြန်လှုပ်ရှားမှုကိုဘယ်သူမှမငင်းနိုင်ဘူးမငင်းတာဟုတ်တယ်လို့နားလည်ကြလို့ပဲဖခင်ရဲ့တာမင်များအဖြစ်ဖခင်ရဲ့တွေးဖို့ပြောဆိုလှုပ်ရှားမှုတွေဟာလူတွေအလွန်နားလည်စရာကောင်းတာတွေဖြစ်တယ်ကိုယ်အလိုအစွဲရဖျားနဲ့အတူလိုက်ပြီးမလုံနိုင်ကြတာပဲရှိတယ်။မြင့်ဆန်နိုင်ကြတာမရှိဘူး။နားလေကြတာကြီးပဲ။ဖျားဟာကြံစီပြောဆိုပြုလုပ်မှုမှာလူတိုင်းနားလေတယ်။ဘာသာရက်တရက်ကိုတက်မြောက်သူဖြစ်တယ်လို့ပြောရလောက်အောင်ပေါ့။ဖျားဟာလူနဲ့အတူဆုံးသူဖြစ်တယ်။လူတွေအားလုံးရဲ့ကွဲပြားတဲ့အချက်အလက်မရေမတွက်နိုင်တာတွေကိုဖယ်ရှားပြီးအားလုံးတူညီတဲ့ဘာဝတရားတွေကိုစုပြီးတိဆောက်လိုက်ရင်အဲ့ဒီတိဆောက်လို့ရတဲ့အရာကိုတာမင်ညလို့ခေါ်ရလိမ့်မယ်။ဖခင်ဟာအဲ့ဒီတာမင်ညအဖြစ်ရောက်သွားသူပဲ။လူတယောက်တိုင်းမှာလူတိုင်းနဲ့တူတဲ့တာမင်ညလက္ခဏာတွေရှိတယ်။ကွဲပြားတာတွေလည်းရှိနေတာပေါ့။လူတွေတယောက်နဲ့တယောက်နားမလည်တာဟာကွဲပြားတာတွေမြင်နေကြရလို့ဖြစ်တယ်။ဖခင်စီမှာတော့လူတဦးချင်းစီမှာသာရှိတယ်ကိုနှုတ်နှလုံးအမှုမျိုးမရှိဘူး။လူအလုံးစီမှာအတူရှိပြီးတာမညကြတဲ့ကိုနှုတ်နှလုံးပဲရှိတယ်။ဒါကြောင့်ဖခင်ဟာတာမညဖြစ်တယ်။တာမညဟာတာမန်နဲ့အရာတူပဲ။ဖခင်ဟာသူဖခင်ကသူဟာတာမန်ဖြစ်တယ်လို့ခံယူသူပဲ။အတိတ်တွေကလူအလုံးမှာအတူညီရှိတဲ့လက္ခဏာနဲ့တူညီတဲ့လူလို့ဖြစ်တယ်။ဒါကြောင့်ဖခင်ဟာပါမန်းမတိရတဲ့သူမဟုတ်ဘူး။လူနဲ့မတူသူမဟုတ်ဘူး။လူနဲ့အတူဆုံးသူဖြစ်တယ်။ဖျားမှလည်းခံစားမှုနဲ့ဖျားရှင်ဟာဖျားရှင်ဟာခံစားရမှလည်းလူများနဲ့အတူစင်ရဲ့ချမ်းသာချမ်းသာများခံစားတုံ့ပြန်သူဖြစ်တယ်။တစ်ချိန်ကသူ့เจ้าမှခရီးလှည့်ပြီးသူ့ကိုတွေ့ဆုံရင်လာကြသူယဟန်အဖွဲ့နှစ်ဖွဲ့ရောက်လာကြတယ်။ခေါင်းဆောင်တွေကရှင်သာရိပုတ္တရာနဲ့ရှင်မောဂလံပဲ။သူတို့ဟာယဟန်အများပြားပါတဲ့တစ်ဖွဲ့စီရဲ့ခေါင်းဆောင်တွေပဲ။ဖုရားကြောင့်ရောက်ကြတဲ့အခါဖုရားနဲ့တွေ့ဆုံပြီးကြောင်းခံယဟန်တွေနဲ့အဖွဲ့နှစ်ဖွဲ့ယဟန်တွေလွတ်လပ်စွာဆုံကြတယ်။အတိကျွမ်းဟောင်းတွေတနေသားချင်းတွေလည်းပါတာပေါ့။ရှေးဟောင်းနှောင်းဖြစ်တွေတော်တော်ညံပြောနေကြတယ်။ဒီခါမှာဖုရားကသူ့အလုတ်ကျွေးရှင်အာနန္ဒာကိုပြောတယ်။ယဟန်တွေကငါးစီးက၅ရောင်းဝယ်လုပ်နေသူတွေလိုပဲ။သူတို့ကကြောင်းလေးကနှိမ့်ထုတ်ရမယ်လို့ပဲ။ရှင်အာနန္ဒာဟာဖုရားအမိအရာယဟန်တွေကိုနှင်းတယ်နှစ်ဖွဲ့လုံးကောင်းဆောင်တွေပါထွက်သွားကြရတယ်ဒီကြောင့်ကိုဖုရားကိုစီးကပ်တဲ့လူတွေကြားပြီးသူတို့ဟာဖုရားကိုတောင်းပန်ကြတယ်ယဟန်တွေကတချို့ကရှင်ဖုရားကိုအယုံထားပြီးယဟန်လာပြုကြတာဖြစ်တယ်အရှင်ဖုရားကနှင်းရင်သူတို့စောက်တရားမဲ့သွားကြပါမယ်ဒါကြောင့်ယဟန်တွေကိုပြန်လာဝင့်ပြုပါဒီလူလျှောက်ကြတယ်ခံစားမှုဆိုဟာစင်ရဲမဟုတ်ဖခင်လည်းခွင့်ပြုလိုက်တယ်ယဟန်တွေလည်းပြန်ရောက်လာကြတာပေါ့ဒါကိုကြည့်ရင်ဖခင်ဟာယဟန်တွေစူးစူးညံ့ညံ့အတန်ကြောင့်စိတ်စင်ရဲမှုခံစားရတာတွေ့ရတယ်ဖ
ဖျားဟာဒုက္ခအဆုံးကိုရောက်ပြီးပေမဲ့ခံစားမှုဆင်းရဲတော့သူများလူပဲခံစားရတယ်။ခံစားမှုဆင်းရဲဟာဖျားပေဒုက္ခမဟုတ်ဘူး။ဒါကြောင့်ခံစားစရာကိုသူများလူပဲဖျားခံစားရတယ်။ဖျားခံနိုင်ရင်တခါကကောတံမီပြည်ကိုဖျားရောက်နေတယ်။ဖျားဟာတွားလီယာမှာအစဲခံရတယ်။အကြောင်းကတော့မာဂန်နီမိဖုရားရဲ့ငှားရံအစဲခိုင်းထားတာကြောင့်ပဲ။ရှိကမာဂန်နီမိဖုရားမဖြစ်မီကဖုရားကိုမာဂန်နီနဲ့ယူဖို့မာဂန်နီဦးလေးကပြောတာကိုဖုရားကငြင်းခဲ့တယ်အငြင်းခံရလို့စိတ်နာပြီးအစဲခိုင်းတာပဲတောလီယာမှာအစဲခံရတော့ဖုရားအလုံကျွေးရှင်အာနန္ဒာကဖုရားကိုပြောတယ်အရှင်ဖုရားဒီတိုင်းပြည်ဟာရောက်နေတဲ့နေရာအစဲခံဆုခံရတယ်ဒါမကောင်းဘူးတခြားပြည်သွားကြပါစို့လို့ပဲအာနန္ဒာကိုဖုရားကပြန်ပြောတယ်တခြားတိုင်းပြည်မှာလည်းတို့ကိုဆဲနေရင်ဘယ်လိုလုပ်မလဲလို့ပဲဖះဟာခံစားတတ်တယ်လို့ခံနိုင်ရည်ရှိတာလည်းတွေ့နိုင်တယ်ခံနိုင်ရည်ရှိပေမဲ့တုံ့ပြန်တင်တာကိုတုံ့ပြန်တာလည်းရှိတယ်တုံ့ပြန်တင်တာတုံ့ပြန်တခါကဇီတဝန်ចောင်းသားမှာရှင်းလင်းလုတ်ကင်တိဆောက်နေတာကိုဖះတွေ့သွားတယ်ဖះစုံစမ်းတော့ဒိဋ္ဌိတွေရဲ့ចောင်းဆောက်တာဖြစ်နေတယ်ဒိဋ္ဌိတွေကဖျားကြီးပွားတာဇေတဝမြေခံကောင်းလို့ပဲတို့လည်းကြီးပွားအောင်ဒီနာကပ်ပြီးចောင်းဆောင်မယ်ဒီလိုစိတ်ကူးနဲ့ဆောက်ကြတာပဲဒါကိုသူတို့ကကောတလမင်းစီမကန့်ကွက်နိုင်အောင်လို့ဝေတသိမ့်လက်ထိုးလုပ်ရတာဒိဋ္ဌိចောင်းဆောက်တာကိုဖျားသီးတော့ဖျားကသူ့တပည့်ကြီးတွေကိုကောတလထံလွတ်တယ်ကောတလကလည်းဒီကိစ္စနဲ့လာမန်းသီးလို့တယောက်မှအတွေ့မခံဘူးအထက်ထက်လွတ်တယ်ဘသူမှမတွေ့ခဲ့ရဘူးနောက်ဆုံးမှာဖះကိုယ်တိုင်သွားတွေ့ကောတလရှောင်လို့မရတော့ဘူးအတွေ့ခံရတယ်ဖះကဒိဋ္ဌိကြောင့်ကိုကန့်ကွက်ပြတယ်ကောတလကငွေပြန်ပေးပြီးကြောင့်ကိုဖယ်ရှားခိုင်းပေးရတယ်ဒီဖြစ်ပျက်ဟာဖះရဲ့ခံစားမှုနဲ့ပတ်သက်တဲ့အဖြစ်အပျက်ပဲတုံ့ပြန်စရာကိုအသက်ဝင်ဝင်တုံ့ပြန်တာတွေ့ရတယ်ရှောင်ရှားတဲ့နာရှောင်ရှားခံစားမှုနဲ့ဆက်ပြီးနောက်ထပ်ထင်ရှားတာလေးတစ်ခုရှိတယ်အဲ့ဒါကောတိတာရုံအကြောင်းတန်ခါချင်းရံဖြစ်ကြတဲ့ကိစ္စပဲအဲ့ဒီအကြောင်းမှာဖះလဲရှိတယ်ယဟန်တွေရံဖြစ်ကြတယ်ရက်လို့မရဘူးအကြောင်းကလည်းရက်မရစရာပဲဓမ္မဆောင်ဘုန်းကြီးတပါးအိမ်သာတက်တဲ့အခါရေစီးကွက်ကိုရေကြံရေကြံနဲ့ပတ်လက်ထားခဲ့တယ်ဒါကိုဝီနီးဆောင်ဘုန်းကြီးကတွေ့တယ်ဓမ္မဆောင်ဘုန်းကြီးကဒီလိုမလုပ်ကောင်းဘူးလို့သူကပြောတယ်ဓမ္မဆောင်ကမသိလို့ပါအပြစ်ကိုရှိရင်ဖြောက်ပါမယ်လို့ပြန်ပြောတယ်မတိလို့လောက်တာဆိုတော့အပြစ်မရှိဘူးလို့ဝီနီးဆောင်ကပြောသွားတယ်ဝီနီးဆောင်ရဲ့အပေါင်းအသင်းတွေကတိကြတော့ဓမ္မဆောင်ဟာအပြစ်ဖြောက်တာဘာကြောင့်မလုပ်တလဲလို့အပြစ်တင်ကြတယ်ဒါကိုဓမ္မဆောင်အပေါင်းအသင်းတွေကကြားတော့မခံနိုင်ကြဘူးပြန်ပြောကြတယ်အစကတော့အပြစ်မရှိဘူးပြောပြီးအခုအပြစ်တင်ကြတယ်အပြစ်မရှိအပြစ်ရှာတာပဲဒီလိုဖြစ်ကြဒီတော့နှစ်ဖက်လုံးမှာရှော့ရော့စရာမရှိဘူးဒီတန်ခါရံပွဲကိုဖះလဲဆဲအောင်လုပ်မရဘူးဒီတော့ဖះဘာလုပ်မလဲဖះနေရာကကြည့်ရင်ဘယ်လိုဖြစ်မလဲဖះကသူ့ចောင်းကလေးတွေကတင်းစရာရှိတာကလေးတင်းပြီးတယောက်တည်းပဲចောင်းကကြိုးခိုင်းထွက်ခွာသွားတယ်ဖះပလလေးတော်ကြွဒါကိုအာနန္ဒာကမြင်လိုက်တယ်ဖះဟာသူ့ကိုအတိမပေးပဲသွားတာဆိုတော့သူ့သွားတာကိုမတားစီခြင်းလို့ပဲငါတားလို့မဖြစ်ဘူးတွားပါစီလို့หนีလိုက်တယ်။ဖះလဲပလလဲရွာအနီးကတော့မှတပားတဲ့တွားရောက်หนีထိုင်တယ်။နောက်မှတကာရီကရံဖြစ်တဲ့ဘုံကြီးတွေကိုစွန်မလောင်ပဲဆန္ဒပြကြလို့ရံငိမ့်သွားပြီးဖះကိုလာပင့်မှဖះလဲပြန်လာတယ်။အဲ့ဒီမှာဖះပြောခဲ့တဲ့စကားတစ်ခုမှတ်သားစရာပဲ။ယဟန်တွေကငါဆောင်ထားတာမဟုတ်ဘူးတဲ့။ဒီစကားကိုသူများတွေနားမလည်စရာပဲ။ဒါပေမဲ့ဒါဟာသူ့သဘောထားပဲဒီအချက်ဟာလေဖះခံစားခြင်းနဲ့ပတ်သက်တဲ့အချက်တစ်ခုပဲဒေဝရက်လုတ်ချက်နဲ့ဖះနောက်ဆုံးတစ်ချက်ကဒေဝရက်ကဖះစီဂိုင်းခွဲသွားတဲ့လုပ်ငန်းပဲဒေဝရက်ဟာဖះကိုပြန်ဆိုင်ပြီးဂိုင်းခွဲတယ်တန်ခါတချို့သူ့နောက်ပါသွားတယ်ဖះအနေနဲ့ဒီလိုဖြစ်ရတာဟာဘယ်လိုနေမလဲသူ့တပည့်ကြီးတာရိပုတ္တရာနဲ့မောက္ကလန်တို့ကိုပါသွားတဲ့ရန်တွေကိုပြန်စီယုံခိုင်းတယ်အတော်များများပြန်ပါလာပြီမဲ့ဒီဝရက်နဲ့တချို့ကတော့ခွဲကြံခဲ့တာပဲနောက်ပိုင်းမှာသူ့ကိုမျိုးမျိုးစိတ်အနှောက်အယှက်ဖြစ်အောင်လုပ်တာပဲဒါစကြိုချီးနှံကိုအပိုင်စီးတယ်သူ့ကိုတေချောင်းကြံတယ်ဒီဝရက်က
ကတော့လာတာကိုတော့ဖះဟာလက်မခံဘူးဒီတော့ဒီဝရณะဆက်လို့ဘယ်လိုခံစားရလဲဆိုတာသိတာလေအခုလေ့လာခဲ့ရတာတွေကခံစားမှုနဲ့ဆက်ပြီးဖះရဲ့ခံစားရပုံနဲ့ခံစားမှုတုံ့ပြန်ပုံအမျိုးမျိုးအကြောင်းသိရချက်ပဲဒါတွေအရာဖះဟာအတင်းနှလုံးမရှိသူမဟုတ်ဘူး အတင်းနှလုံးရှိရှိခံစားပြီးအုံနောက်ရှိရှိတုံ့ပြန်သူဖြစ်ကြောင်းသိရချက်ပဲဖြစ်တယ်။ဖះနဲ့တကူဖះအားဒီလိုခံစားမှုမှာလူတွေနဲ့အတူဆုံးဖြစ်တယ်လို့တကူအိဒီအပေါ်မှာသဘောထားပုံနဲ့လူအဆန်ဆုံးဖြစ်တာတွေ့ရဖို့ရှိတယ်။ဒါသာရေးကောင်းဆောင်တွေဟာတမားကုန်ပြစရာဖြစ်တကူအိဒီအမျိုးမျိုးကိုဆောင်ထားကြဟန်ရှိတယ်။အဲ့ဒီခေတ်ကတကူအိဒီအထိုက်လျောက်ထွန်းကားဟန်ရှိတယ်။ တချို့ယဟန်တွေတကူအဋ္ဌိယဟန်ရှိတယ်။ယဟန်မဖြစ်မီကယဂင်ကြတဲ့အတက်ပညာတွေဖြစ်ဖို့ပဲ။ယဟန်များတကူမပြရ။ဖះဟာယဟန်တွေကိုတကူအဋ္ဌိနဲ့တရားဓမ္မမဟောပြောကြဖို့မိန့်ကြားတာတွေ့ရတယ်။တကူအဋ္ဌိကိုလည်းအမျိုးမျိုးတွေ့ရတယ်။လူသဘောမလွန်တဲ့တကူအဋ္ဌိမျိုးလောက်ပဲတုံးခွင့်ပြုတယ်။ဖះပြည့်ညက်ချက်ဖះမကြော။ယဟန်တွေကဖះကိုပြောပိုင်ခွင့်ရအောင်လုပ်တယ်။ ဖះဟာယဟန်တွေကိုပြည့်ညက်ပြီးသူကမလိုက်နိုင်ရင်သူ့ကိုယဟန်တွေကပြောခွင့်ရှိတာပဲ။ဒါကြောင့်သူပြည့်ညက်ချက်ကိုသူမကြော်မှအသေးချပါပဲ။မာနာကြီးမင်းကိုချွတ်ဖို့မင်းမြောက်တဇာဝတ်မင်းအဖြစ်ဖန်ဆင်းတကူပြတာလုံးဝမရှိတတ်ပါဘူး။ရှိတယ်ဆိုရင်နောက်လူတွေလုတ်ထားတာပါ။ဒီလိုတစ်မျိုးလဲနောက်လူတွေလုတ်တာရှိသေးတယ်။အဲ့ဒါကဖះနတ်ပြည်တက်ပြီးအဘိဓမ္မာဟောတာပဲ။ နတ်ပြည်တက်တရားဟောတာကိုရှေ့ကသူဟူသားတွေလုတ်တာလို့သိရတယ်။ဖះတကူမပြ။သူတို့ဟာပြပီလုတ်တယ်။ဖះတကူပြကုန်တခန့်တနာလုတ်တယ်။ဒိဋ္ဌိတွေနဲ့ပြိုင်မှုပြတာလို့များတော့လုတ်ထားတယ်။ပြမဲ့နေရာမှာစွန့်ခံရာကရလာတဲ့တရက်သီးကိုစွန်းစားပြီးဆက်စားတယ်။တရက်စီကိုမြေချဆိုက်လိုက်တယ်။တပိတ်စီရင်နဲ့လောင်းလိုက်တယ်ဆိုရင်ပဲထွန်တုံးလောက်ရှိတဲ့တရက်ညောင်ကြီးထလာတယ်။ ချက်ချင်းမြင့်တဲ့အခက်ရွက်တွေနဲ့ပုံဆိုင်ဝေစာတဲ့တရက်ပင်ကြီးဖြစ်လာတယ်။ဖះဟာအဲ့ဒီတရက်ဖြူပင်ကြီးအောက်မှာလူသူပိရိတ်တက်အများကိုပြတ်သမှုလုပ်တယ်။နားတစ်ဖက်ကရေအလျံရေအလျံတွေကျန်နားတစ်ဖက်ကမိအလျံတွေနှာခေါင်းပေါက်တွေကလည်းဒီလိုပဲရေမိအလျံတွေထွက်နေတာကိုလုတ်ပြတယ်လို့ဆိုတယ်။ ပြီးတဲ့အခါမှာနတ်ပြည်ကိုနှစ်လမ်းသုံးဘဝနဲ့အယောက်ကြွတယ်လို့လုတ်ထားတယ်။နတ်ပြည်မှာသုံးလကြာအောင်အဘိဓမ္မာကိုတဆက်သေးဟောတယ်လို့လည်းလုတ်ထားတယ်။ဖះဒီလိုလုတ်ခွင့်မရှိတာကိုတီယူသားတွေသိတယ်။ဒီတော့ဒီလိုလုတ်ခွင့်ရှိတယ်လို့ဖြစ်အောင်လဲသူတို့လုတ်ကြသေးတယ်။အဲ့ဒီကဘယင်ကဖះကိုတကူပြဖို့တောင်းပန်ပုံဖះကဘယင်အာနာကိုဘယင်လိုက်နာဖို့မလိုတယ်လို့ဖះအာနာလဲဖះလိုက်နာဖို့မ
lu ba wu. Lu a me pi de le pi gu ma ti na mi. Si pi ho ra. Da gu pi de. Di lu da gu lu su yi ma tong ya wu da ra de ma ba re. Da gu ne sa de wi ni pi nye. Ya han lu ye wi ni ma da gu ne sa bi pi nye ta re te ka bu na ku si. Da gu me ya ve ya re pi o ra. ยาลูลูเรวูยาลูลูเรวูยะฮัมมะลุตูเรวูยะเรเปียวราอั่วเปปาราซิกะเนปาซิกอะพิอะพิตะมัดเตตะโกหาลูลวนตะโบตะยาบอตะโกเยญิมมาสกาอะนัตหามะเทนมูตะโกโกผะเลยะเรปาลีสกากะรออิฏฐิผิดเตอีซีมูลุอะนัตยะดาบีดุบีสกาเดกะปี้โซรามูผิดเลยเมตะโกหาปี้ซีมูปี้โซมูอะเดบเปยะเสียชิ မော်စရာတစ်တာဟာလူကျင်နာကိုဆွဲထုတ်လို့ရတယ်ဒါမျိုးဟာလေတကူပဲပြည်စည်းမှုပဲမဟုတ်လားဖျားဟာတကူတစုံတရာရတဲ့ပုံမရှိဘူးဒါပေမဲ့ပြတလူကြီးအများပြတိနေကြတယ်အခုအခါမှာဖျားယုတ်တုတော်တော်များများဟာအကောင်းဆုံးမင်းမြောက်တစားဝစ်စင်ထားတဲ့ပုံကြီးဖြစ်နေတာတွေ့ရတယ်ဒီပုံတွေရဲ့အညွန်းကဖျားတကူပြမှုညွှန်းနေတယ် တချိန်မှာဖရာဟာအလွန်မာနာကြီးတဲ့မင်းတပါးကိုချွတ်တယ်ချွတ်ပုံကဖရာဟာအဲ့ဒီမင်းထက်အဆင့်များစွာဖြစ်တဲ့ဝိစားနေထိုင်မှုနဲ့ဝိစားနေထိုင်ပြတယ်လို့ဆိုတယ်အဲ့ဒီမင်းဟာမှန်ကြပြီးတရားရသွားတယ်ပေါ့ဖရာဟာဒီလိုမဟုတ်ပါဘူး
တကူပြတရားမဟုတ်ဘူးသူပြည့်ညက်ထားတာပဲသူပြည့်ညက်တာကိုသူမကြော်ပါဘူးဖះဟာယဟန်ညာစီမှာတရင်ကျွတ်ခြင်းပဝရဏပြုပါလေဖះပဝရဏပြုပဝရဏဆိုတာယဟန်တွေကအပြစ်မြင်ရင်အပြစ်ရှိတယ်ကြားရင်အပြစ်ရှိတယ်ဂျုံမားရင်အယုံမားရင်ပြင်ကြပါအပြစ်ကိုရှုကြည့်ပြင်ဆင်ပါမယ်လို့ပြောတာပဲဖះတကူနဲ့ဆက်ပြီးတိစရာကောင်းတာလေးတခုဖះလက်ထက်ကဖြစ်ပြက်ခဲ့တာရှိပါတယ်အဲ့ဒါကတော့သူနက္ခတ္တဆိုတဲ့ယဟန်တပါးနဲ့ဆက်လို့ပဲသူဟာသူဟာလိစဝီမင်းသားဖြစ်တယ်ဖះယဟန်ပြုပြီးဖះရဲ့အတွင်းမှုအလုတ်ကျွေးနေရာကိုယူဘူးသူဖြစ်တယ်အာနန္ဒာအမြဲအလုတ်ကျွေးမလုတ်ခင်ကပေါ့သူနက္ခတ္တတကူပူဇာသူနက္ခတ္တကိုပူဇာသူနက္ခတ္တဟာဖះကိုတကူပြားပြီးခဏခဏပူဇာတောင်းဆိုတယ်မရခဲ့ဘူးတနေ့မှတော့အဖြစ်ပြက်တစ်ခုနဲ့ကြုံတယ်ပရပိုက်တူဟာဖះတတဲ့ယဟန်ရောင်ဆောင်ပြီးဖះတရားတွေခိုးကအလုံးတိပြီးဆိုပြီးပရပိုက်အပြက်အဖြစ်ပြန်သွားတယ်သူကကြင်ညာတယ်ဖះစီမှာတရားခုလိလာတာဖះတရားအလုံးကိုငါတိပြီဖះစီကရတဲ့ဓမ္မဝိနည်းတွေနဲ့ပရပိုက်ပေါင်းကိုကောင်းအောင်တိဆောက်တိချောင်းမယ်လို့ပဲဒီကျွေးကြော်တန်ကိုဖះကြားတယ်တစ်ချိန်မှာဖះဟာစွန့်ခံကအပြန်အဲ့ဒီပရပိုက်ကြောင်းကိုတွားခဲ့တယ်ဒီကနေ့သူတကူပြမယ်လို့လဲသူနက္ခတ္တကိုပြောခဲ့တယ်သူနက္ခတ္တဟာပြောသွားတာပေါ့ဖះကသူ့လာရင်အကြောင်းကိုကြောင်းခံပရပိုက်တွေကိုပြောပြတယ်ဒီကြောင်ကဘယ်မြင်ရှိတဲ့ပရပိုက်ဟာငါစီကတရားခိုးယူသွားပြီးအကုန်တက်ပြီးဖြစ်လို့ပရပိုက်တွေဒါတွေနဲ့တိဆောက်နေကြရတယ်ဒါအတွက်လာခဲ့တာပဲသူအကုန်တက်ပြီးဆိုတာဟုတ်မဟုတ်သိရအောင်နဲ့ဟုတ်ရင်ဟုတ်တယ်ပြောရအောင်ရင်မဟုတ်ရင်လူနေတာပြောရအောင်ရင်ဒါတွေအတွက်လာခဲ့တာပဲအခုအဲ့ဒီပရပိုက်ဘယ်မှာလဲလို့ပဲကျောင်းခံပရပိုက်တွေကအဲ့ဒီပရပိုက်စွန့်ခံရာကကျောင်းပြန်မရောက်သေးကြောင်းဖះကိုပြောကြတယ်ဖះကသူစောင့်မယ်လို့ပြောတယ်ဖះစောင့်နေတာကိုအဲ့ဒီပရပိုက်ကြားတော့ဖះကိုတွေ့ရမှာကြောက်ပြီးကျောင်းပြန်မလာပဲတခြားပရပိုက်ကျောင်းတစ်ခုကိုရှောင်တိန်သွားတယ်စောင့်လို့ကြာတော့တကူပြတာကြည့်ကျင်နဲ့သူနက္ခတ္တကအဲ့ဒီပရပိုက်ကိုလိုက်ရှာတယ်သူသွားတဲ့ကျောင်းကိုလိုက်တယ်အဲ့ဒီပရပိုက်ကလည်းတခြားတစ်ကျောင်းထွက်ခွာသွားတယ်သူနက္ခတ္တကဖះထံပြန်လာတယ်ဖះကသူနက္ခတ္တကိုပြောတယ်ငါတကူပြလိုက်ပြီအဲ့ဒီပရပိုက်ဟာငါရှိရမလာဝန်ဘူးအရေးစွန်ပြန်လာရင်ငါမီးတဲ့ပြဿနာမဖြေနိုင်ဖြစ်ပြီးအဲ့ဒီပရပိုက်ဥကောင်ရှစ်စိတ်ကွဲလိမ့်မယ်ဒါကအုံနောက်ပြတ်မယ်ဆိုတဲ့အခုဖြစ်စကားမျိုးပဲဖះကဒီလိုမိန့်ကြားတယ်ဖះတကူပြတာသူနက္ခတ္တမသိသူနက္ခတ္တဟာဖះတကူပြတယ်ပြောတယ်ငါမမြင်လိုက်ရဘူးဖះကိုတကူမပြဘူးလို့မှတ်ယူသွားတယ်မှတ်ယူသွားတယ်သူနက္ခတ္တဟာအစာမစားပဲရက်များစွာအပြင်းထန်ကြင့်နေတဲ့မိဂရဏတယောက်ကိုဥညွန်ပြီးအယူတည်ပေးတယ်နောက်တော့သူလူထွက်သွားတယ်ဒီဖြစ်ရဟာတကူနဲ့ဆက်လင်းလို့ဖះရက်ဒီပုံကိုအပေါ်လွင်ဆုံးပေါ်ပြနိုင်တဲ့ဖြစ်ရဖြစ်တယ်ဖះရက်တီတဲ့တကူဟာသူနက္ခတ္တရက်တီခံယူတဲ့တကူနဲ့ခြားနာနေပုံရတယ်။ဖះကသူတကူပြတယ်ပြောတယ်သူနက္ခတ္တတိတဲ့တကူကဒီကနေ့ပေါက်เสียရပြီးတမားကုန်ပြလှုပ်ထားမျိုးတွေကဖြစ်ဖို့ရှိတယ်။ဖះတကူကစန္ဒဝရိယစိတ်ပညာတစ်ခုခုထက်တန်အားကြီးလို့ဖြစ်ထွန်းတဲ့စွမ်းရည်တတ္တိဖြစ်တယ်။ဒီနှစ်ခုခြားနာတာပေါ့။ဖះဟာဒီလိုတကူမျိုးကိုပဲအတိအမှတ်လဲပြုတယ်ပိုင်လဲပိုင်ဆိုင်တယ်ဒီတကူမျိုးဟာလူတဘောကိုမလွန်ဘူးလူတဘောလွန်တဲ့တကူတွေဟာမျက်လှဲ့နေပဲဖះဟာဒီလိုရုပ်ညံ့တာတွေကိုမလုပ်ဘူးတိဟူသားတွေရေးတဲ့ဖះနတ်ပြည်တက်စာမှာပါတဲ့တရက်ဖြူပင်ရင်တကူအစုံပြတယ်ဆိုတာတွေဟာဒါမျိုးတွေပဲတကူမျက်လှဲ့လုံနိုင်မျက်လင့်စရာဟာတရက်စီကမျက်စီအောက်မှာပဲတရက်ပင်ကြီးဖြစ်လာအောင်လုပ်ပြနိုင်တယ်လူတယောက်ရဲ့နားနှာခေါင်းတွေကမြည်လျံရေးလျံနေထွက်တယ်လို့မြင်ရအောင်လေလုပ်ပြနိုင်တယ်မျက်လင့်သမားလူလုပ်ပြရင်ရောဖះမှာဂုံတက်မလားမြေအောင်ကိုပိုးဆုံးကျူးထက်လင်းတယ်လို့ဂုံပြူတာဟာမှားတာပဲဒီလိုဂုံပြူတဲ့အတွက်မြေအောင်ဟာဂုံမတက်လို့ပါပဲ
ဦးဆုံးကျိုးနဲ့အနှိုင်းခံရတဲ့အတွက်နေအောင်ဟာဂုံပြတ်တာတော့ဖတ်တင်ရတယ်။ဖရာတကူပြတဲ့အတွက်ဒီလိုပဲဂုံမရပဲဂုံပြတ်ဖို့တောင်ဖြစ်ပါလေ။ဒီတကူမျိုးကိုမျက်လှဲ့သမားကလေးတွေတောင်ပြနိုင်ကြတာဖြစ်လို့ပဲ။